င်္ဂလာပါ။အဲကျွန်တော်နာမည်တန်းစောစောပါ။ကျွန်တော်အခုလက်တော်ကတော့ကျွန်တော်အခုရှောက်ခေါက်ဆွဲဆိုင်လေးဖွင့်ထားပါတယ်။ကျွန်တော်ဒီရှောက်ခေါက်ဆွဲဆိုင်လေးမဖွင့်ခင်တုန်းကပေါ့နော်ကျွန်တော်ကိုပိုင်စီပွားရင်းနဲ့ဘာလို့လို့မလဲဆိုတော့မသိဘူးပေါ့နော်ဘာလို့လို့မလဲမသိဘူးဒီဘက်တစ်ခါမှမလုပ်ဘူးပေါ့နော်ကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့အဲအဲ့ဒါလည်းကျွန်တော်တနေ့ကြတော့ဒီကျွန်တော် Facebook တောင်းရင်းတလဲလဲပေါ့နော် AI Facebook ထဲမှာဒီတော့ဒီမိသိကပေါ့နော်မိသိကပေးတဲ့ application ပတ်သူတွေအဲမိသိကပေးတဲ့ application တွေကိုတွေ့တဲ့အခါကျတော့ကျွန်တော်ဝင်ပြီးတော့လေ့လာကြည့်တာပေါ့နော်ဝင်လေ့လာကြည့်တော့အဲ့မှာဘာသွားတွေ့လဲဆိုတော့အဲ့မှာဒီကိုပိုင်စီပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဘာစီပွားရေးတွေလုပ်တင်တယ်ကိုယ့်ရဲ့ဒီဝင်လေစာရာဝင်ရပါတော့ဘာစီပွားရေးလုပ်တဲ့လည်းဆိုတော့အချက်တွေမေးလို့ရတယ်ဆိုတော့တွေ့ရပါတော့တွေ့ရတာကျွန်တော်အဲဝင်ပြီးတော့မေးကြည့်တယ်အဲ့မှာမေးကြည့်တယ်ဆိုတော့ဘင်းဆရာဆရာမတွေလည်းပဲတော်တော်များရှိတယ်အဲ့မှာအယောက်20နီးပါးလောက်ရှိမှချင်တယ်ဆရာတော်မှတ်မထားမိပါတော့အဲ့မှာဘင်းဆရာမတွေတော်တော်များတွေ့တယ်ဆရာတွေတော်တော်များတွေ့တယ်အဲ့ဒီမှာကျွန်တော်ဒီဆရာတို့နဲ့ပေါ့နော်ကျွန်တော်ဒီကိုပိုင်စီပွားရေးလုပ်ငန်းလုပ်ဖို့တယ်ပေါ့နော်ဘယ်လိုစီပွားရေးကိုလုပ်တဲ့လည်းပေါ့နော်ဥမာပေါ့နော်စားတပ်ပုံလုပ်ငန်းလားအဲတဲ့အဝေးဘုဒ္ဓလုံငန်းလားမသိ6လားတော့မသိဘူးပေါ့နော်အဲဝင်းမိတ်ကြရတယ်မိတ်ကြရတာကတော့အဲဆရာဇိမ်းမသိမသိကပေးတဲ့ application နဲ့ကဆရာကသူပြန်ပြီးတော့သူခေါ်တာပေါ့သူခေါ်တဲ့အခါကျတော့သူကကျွန်တော်ရဲ့ဒီဇာတာခွင့်ရသူကဒီကိုပိုင်စီပွားရေးလုပ်ငန်းလုပ်တဲ့နေရာမှာပေါ့နော်ဒီစားတောက်ကုန်လုပ်ငန်းပေါ့နော်သူကလုပ်တင်တယ်ဆိုတော့အကြံပြုတယ်ပေါ့နော်အဲအဲ့ဒီမှာလည်းဟုတ်ပြီကျွန်တော်စားတောက်ကုန်လုပ်ငန်းကိုလုပ်မယ်ဒါနဲ့အဲဘယ်လိုမျိုးစားတောက်ကုန်လုပ်ငန်းလုပ်ရမလဲပေါ့နော်ကျွန်တော်မင်းအားပါတော့ထည့်ပြောတယ်ပေါ့နော်ထည့်ပြောတဲ့အခါကျတော့ဘလိုစီးပွားရေးလုံကိုပိုင်စီးပွားရေးလုပ်ငန်းမှာမှသူကကျွန်တော်ရဲ့ဒီဝင်နေစားတာခွင့်အရာကိုပိုင်စီးပွားရေးလုပ်ငန်းကိုလုပ်တဲ့နေရာမှာပေါ့နော်ရှက်ပေါက်ဆက်ဆိုင်လုပ်ငန်းလေးကိုကျွန်တော်ဖွင့်ပြသွားတယ်ပေါ့နော်စားလက်ကုန်လုပ်ငန်းဖွင့်ပြသွားတဲ့အခါကျတော့ကျွန်တော်ဒီရှက်ပေါက်ဆက်လုပ်ငန်းလေးဖွင့်ပြတယ်အဲ့ဒီမှာကျွန်တော်ကျွန်တော်ထည့်ပြောတော့စိုင်းနံပါတ်လေးတွေရစားတော့မေးကြည့်တယ်ပေါ့နော်အဲ့ဒီမိသိကပေးတဲ့ application လေးမှာစိုင်းနံပါတ်အစကျွန်တော်မေးဖြစ်တယ်အဲ့ကမှာဒီကဗီဒီယိုကဒီအပ်မှာမြည်ရခါကြတော့ဆရာကြီးရဲ့ဟောပြောချက်တွေကကျွန်တော်ဒီဆရာကြီးကသူ့ရဲ့ဟောပြောချက်ထဲမှာဘာပြောလဲဆိုရင်ဒီဆိုင်ရဲ့နာမည်ဆိုင်ရဲ့ဒီနောက်ခံဆိုင်ပုတ်ရဲ့နောက်ခံကာလဒီနောက်ဆိုင်ရဲ့ဒီစကလုံးပေါက်စကလုံးအရာဝအစပါတော့လုံးဝအသေးစိတ်တိတိကျကျတိတိကျကျရှင်းပြတာဟောထားတယ်ပေါ့နော်အဲ့မှာကျွန်တော်ဆရာတို့လည်းလမ်းညွှန်ချက်တွေအတိုင်းကျွန်တော်ဒီရှောက်ပေါက်ဆက်ဆိုင်ကိုပိုင်စီးပွားရေးလုပ်ငန်းလေးကိုစတင်ပြီးတော့ဖွင့်ပြတယ်အဲဆိုင်ရဲ့ကိုလည်းတော့ကောက်ထက်ဆန်းဆိုပြီးတော့လုံးဝနောက်ကကာလာအစနာမည်ကြီးတက်လာနေတော့ဖွင့်နိုင်ခဲ့တယ်ပေါ့နော်အဲ့လိုဖွင့်ခြင်းဖွင့်တဲ့အခါမှာကျွန်တော်ဒီအချိန်တိုးတိုးပြီးတော့3-4ပြည့်လုပ်ငန်းကိုဆက်တယ်ပြီးတော့နည်းနည်းဖြည်းဖြည်းပြီးလုပ်ငန်းတွေပါလေပဲဟိုချက်ထွက်လာနိုင်တယ်ပေါ့နော်ပြောရရင်တော့ဟိုပထမဦးဆုံးစလုပ်တဲ့ဒီကိုပိုင်စီးပွားရေးလုပ်ငန်းမှာအခုဖြစ်နေမရှိဘူးပေါ့နော်အခိုင်အမြန်နေမရှိပဲတော့စင်တီတီနဲ့တော့အောင်မြင်တဲ့လမ်းကြောင်းပေါ်တော့စတင်ပြီးတော့ဟိုရောက်လာလို့ပြောပါပေါ့နော်ဟိုအခုမှလုပ်ငန်းစတဲ့ဆိုနဲ့လည်းပဲဒီလိုအချိန်တိုးတိုးမှာအခက်အခဲမရှိပဲလေအောင်မြင်လာနိုင်တယ်ပေါ့နော်ဒါလည်းပဲကျွန်တော်ယုံကြည်ပါတယ်ဒီဆိုင်မတင်မတင်ကားပေးတဲ့ application မှာရှိတဲ့ဆရာတွေရဲ့ဟောပြောချက်တွေကအရန်ကိုကောင်းမွန်တယ်ပြီးတော့အသေးစိတ်ကြစီနာဘာနဲ့ဟောပြောထားတဲ့အချက်တွေအကြောင်းရယ်ပြီးတော့အဲ့ဆရာတွေပေးတဲ့ဒီဖျားရည်ရာတွေအကြောင်းရယ်ဒါကျွန်တော်ရဲ့ဒီလုပ်ငန်းမှာအောင်မြင်မှုလမ်းကြောင်းကိုရောက်ရှိဖို့အတွက်ကိုအထောက်ပံ့နေအများကြီးရခဲ့တယ်။ရန်လည်းပဲအဆင်ပြေခဲ့ပါတယ်ဒီမြင့်ကပေး application မှာဇနီးယားဘာနဲ့ပတ်သက်ပြီးတော့ကျွန်တော်သဘောကျတဲ့အချက်တစ်ခုကဘာလဲဆိုတော့ဒီမှာဒီဆရာကြီးပေးတဲ့ဇနီးယားကြီးသူကဖျားရည်ရာပေါ့နော်ဖျားရည်ရာတွေပဲပေးတယ်အဲ့ဒါကြောင့်မလို့ဒီဖျားရည်ရာတွေကိုကျွန်တော်လုပ်တယ်ပေါ့နော်လုပ်တဲ့အခါကျတော့ကျွန်တော်ရေဒီကန်နီးယားပေါ့နော်ကန်နီးယားရဲ့အထောက်ပံ့တွေကိုကျွန်တော်ရရှိတယ်နောက်တစ်ခုကကျွန်တော်မှာရှိတဲ့ငိုဒီညံရဲ့ဝရိယရဲ့ပေါ့နော်အားရပေါ့လိုက်ရှင်အားဖြင့်ကန်ညံဝရိယပေါ့နော်ပြည့်စုံသွားတဲ့ကြောင်ကျွန်တော်လုပ်ငန်းလေးရတယ်အခုလိုမျိုးအချင်းတို့အတွင်းမှာအောင်မြင်လာခဲ့တယ်လို့ကျွန်တော်ကလုံးဝယုံကြည်ပါတယ်ခင်ဗျာ application ကနေပြီးတော့ပဲကျွန်တော်ဒီ Facebook အဆောင်လေးပေါ့နော် Twitter အဆောင်လေးကျွန်တော်ဝယ်ယူပြီးတော့ site မှာကျွန်တော်အမြင့်တင်မှာကျွန်တော်ထားပြီးတော့ထားရှိတယ်ပေါ့နော်ဒီတော့ထားရှိတယ်အဲ့ဒီအတွက်ကြောင့်လို့လည်းပဲsite မှာဒီပေါ့အသိနမိတ်ပေါ့နော်အသိနမိတ်ကောင်းချင်းမင်္ဂလာရရှိရလို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာအဲ့တော့ Mythic Cafe application မှာရှိတယ်အဲ့ဒီအဆောင်နဲ့ပတ်သက်ပြီးတော့ဒီ Twitter အဆောင်လေးကိုလည်းပဲကျွန်တော်လုံးဝယုံကြည်ရယ် site မှာလည်းပဲကျွန်တော်ထားရှိပြီးတော့စောင့်ထားပါတယ်